အရခပိတူပိတာရအလုံးကာရပါအင်းနေရခိုင်တက်ဂရိုက်ထုံးသုံးဝဆိုင်စီခရုံနိုင်ကဆုံလာပြေကျော်ဆိုင်ရဲခရိုင်းနဲ့2024လေးခုနိုင်မေလာ30ရက်ကာတာပီနေအာဂန်ဘီဇက်မီဒီယာညစာပတ်တောင်စီစီကိုအကြွိုင်ရှောင်ထွညုံနဲ့အတူကျွန်တော်ထွန်းဆောင်ရောကပရိုပရာပီလာပစပောင်းဟောက်ပွားကိုထွန်းဆောင်ကျွန်မတို့ရောက်ဟင်းနေပြည်ရန်တရာနေကတော့ကစိုက်တွေဘေးဘရူဝါကပရိုင်မရတ်တော်ပြည်သူလေးစီကျော်ကိုစိုက်ကုန်စီကဖမ်းဆီးထားပြီးခင်ပိုင်တက်ခံရလို့လျှောက်ထမင်းတီဆုံလာပါရင်ရခိုင်မျိုးသားဖွေးချုပ်အရန်ခါတက်တော်ဤနဝမဂိမသရောသာချောင်းလောင်းဝေးကိုလာဖို့ဂျွန်လိုက်ရှဲနီမှာကြောင်းပါဖို့လို့တီးဟီရပါရင်စိုက်ကုန်စီဒုတိယရီမူကြီးဂျော်နေဆိုးက AI အဖွဲ့ကိုရုတ်ထားခါရဲ့လန်နေခရီးတင်းစီယာမီခိုင်လို့အရန်ခါတက်တော်ထုတ်ပြန်ဆိုတဲ့တောင်းဒီပါအခုပါတရားဟင်းနေပြပါတောင်းဒီကိုဒီချက်လောက်ပြပါပြပါလားဟုတ်ပါတယ်မရှောင်းနေညိုဒီနေ့ညစဖက်မှာနောက်ထပ်ကြတာပေါ့ပြပါတောင်းဒီကတော့ခါစိုက်ကုန်စီတိုင်းအကရန်ဘယ်လော်ရိုက်ဒီဂရောင်းနှိပ်ပိုင်တော်အရိုက်သောပြည်သူတရာကျော်တီဆုံကားတဲ့တောင်းကလေးမလို့မှစိတ်ကိုစီတက်ကလန်နေဂရီနဲ့ပိတ်လို့မိသားစုဝင်၄ယောက်တီဆုံကားရိကေစစ်တယောက်တန်တာတိုင်းကားရီတရောင်းနေစိတ်မုံထိုင်ဖို့အတွက်ဝူမွနီရာဒီကဒေသခံရာဒတိကိုစိတ်ကိုစီကအောင်အောင်သုံးမနာဝန်ဖိုင်းနေတရောင်းနေဖဲပါတယ်မာရှောင်းနီညိုဘကိုရာဟင်းနေတဲ့ဘရီဒွန်တရောင်းနီကိုအယံဆုံးတစ်ခါပရိုပရာပြပါဗလောင်ကောဘွားကကိုထန်းစံဟောကျမ်းမတရားဟင်းနေပြီးတော့တရောင်းနေဒီကစိုက်တွေဘေးဖူရာကပရိုင်မရီတာပြည်သူလေးစီကျော်ကိုစိုက်ကုန်စီကဖမ်းဆီးထားပြီးခင်ပိုက်သက်ခံရလို့၄ယောက်ထက်မနည်းတီးဆုံးရတဲ့တရောင်းကိုပရိုဖက်ရှင်မရင်မေလာမိုက်စင်ကိုကနေညီကပေါင်းလက်ရှိရှင်တီစိုက်တွေမျိုးဆဲကြွားရကွယ်ဘေးဖူရာကပရိုင်မရီတာပြည်သူလေးစီကျော်ကိုစိုက်ကုန်စီတပ်ဖွဲ့ဝင်ကဖမ်းဆီးထားလို့တရားပရင်မေလာမိုက်စင်ကိုကနေညီရှင်မှာစိုက်ကုန်စီတပ်ဖွဲ့အားတရားလောက်စွာပြေးဖြူပါသောစိုက်ကုန်းဝါရောက်လာပြီးခင်ရွာထိပ်မှရှိအရှိတီနဲ့အမျိုးသမီးတွေပါဝောင်းရွာသူရွာသားလေးစီကျော်ကိုရွာတောင်ရှက်ပြောင်းသောဖမ်းယူလာလို့ဆိုရင်ရောင်းနောက်ရောင်းလူတွေထေကအမျိုးသားတချို့ကိုစိုက်တွေခေဆိုင်စိုက်ကုန်းစီနဲ့ခါလျာနှိုင်းစီတန်းအောင်တို့ခေါ်လာပြီးပဲမတောင်ကားစုပနာအမျိုးသားလျောက်ထမ်းမင်းကိုလည်းပိုက်သက်ခါလို့တရားဝင်တောင်ရှဲပြောင်မှာကြံခါရီအမျိုးသမီးနဲ့ရှင်ဒီကိုလက်ရှင်ဒီပြန်လှမ်းမပြီးထမောင်းလေးမဆန်းရသေးမင်းနဲ့နဘူးခိုင်မနာဒူးတော့ခိုက်ထလို့လေတီးဟင်ရပါတယ်တဆိုင်ဒီမှာပါယွန်ဆိုင်ကုန်စီတန်ဖွန်လေးစွာ break through ကိုဝမစီခံကပါစိုက်တွင်မျိုးနေရွှေမောင်ကန်ရာကိုစီနောင်းဝါရောက်ခါပြီးခင်နေဒီကိုဘဲဟုံးနဲ့ဖြူပနာမိတဲပခါလိုလေးတီးရပါရင်နောက်ထပ်အနေနဲ့ရခိုင်မျိုးတောင်ဖွေးချုံအာရခတက်တော်ကြီးနမမဂင်မြတ်တရောင်းသာရှောင်းလောင်းဝေးကိုလာဖို့ကြွမ်းလာရှဲနေမှာကြောင်းဝါဖို့လိုလေးတီးရပါရင်ရခိုင်မျိုးတောင်ဖွေးချုံအာရခတက်တော်ကြီးနမမဂင်မြတ်တရောင်းသာရှောင်းလောင်းဝေးကိုလာဖို့2024လေးခုနိုင်ဂျွမ်လာရှန်နေမိုးတော့စီနိုင်ချိန်မှာကြံပွားလာဖို့ဖိုက်တယ်လို့ရခိုင်မျိုးသားဝေချောင်းအရခတက်တော်ကဒီနေ့ထုတ်ပြန်လိုက်စပါတရတော်ရှောင်းလောင်းပွေးကိုအယောင်ကင်ဒီခါပဲရခိုင်ဘာသာစကားနဲ့လုံလောက်ဖို့ဖိုက်ပြီးကတရတော်ရလူတရတော်ထည်နေနဲ့ပေါ်ပြပါလင်ကနေတဆာအယောင်ကင်ဒီနီးတူဇေယံတုံထဖို့လိုအပ်ပနာဇေယံတုံထရဲ့တရတော်ထည်ကိုရာတရတော်ရကိုခေါင်းပြုဖို့လို့တရားဝင်တရတော်တယောက်ကိုမိခွန်းနှိုက်ခွာလက်ခံလာဖို့ဖိုက်ပြီးကထဲဆောင်မိခွန်းတစ်ခုစီကိုလည်းခွန်ပြူပြီးလာလို့ဆိုရင်တရတော်ဒီအနေနဲ့မိမျိုးရှင်မိခွန်းဒီကိုဂျွမ်သွန်းအနေတနောင်းအနေကိုနောက်ဆုံးထားလို့အီးမေးလ်လိပ်စာ pressula@protonme.com ကနေတဆောင်းပြပိုမိမျိုးထားနေကိုလည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်တမ်းမရဲ့ကြုံလန့်ပြီးကပြပိုလာမိခွန်းဒီကိုတရတော်ချောင်းလောင်းပွဲမှာလက်ခံဖိကားဖို့မဟုတ်လို့လည်းသိရပါတယ်နောက်ထပ်အနေနဲ့စိုက်ကုန်စီဒုတိယရီမူကြီးဂျော်နေဆိုက AI အဖွဲ့ကိုရုတ်ထခါရဲ့လန်နက်ခရီးဒီကိုတင်စီယာမီခိုင်လို့အရခတက်တော်ထုံးမနေတဲ့တောင်းကိုလည်းပရိုဖက်ချမရယ်စိုက်ကုန်စီဒုတိယရီမူကြီးဂျော်နေဆိုက AI မူစလာဂရန်ဖန်အဖွဲ့ကိုရုတ်ထခါရဲ့လန်နက်ခရီးဒီကိုတင်စီယာမီခိုင်လို့အရခတက်တော်ကထုတ်ပြန်ထားကြပါအရခတက်တော်ဤပိုင်ကရဲ့တာဝန်ခံဦးခိုင်သူခါဤတယ်လီဂရမ်လူမှုကွန်ရက်စာမျက်နှာမှာမီလာမိုက်စီကွန်ညစာကရုတ်တံဖိနေတကွာရုတ်ပယ်ထုတ်ပြန်ထားကြပါထောက်ပရက်ရှာရာနိုဘီဟူဆိုဥဆိုရဲ AI မူစလာဂရန်ဖက်အဖွဲ့စည်းစခန်းတစ်ခုကိုအာရခတက်တော်ကဝရောင်းစီနောင်းသိမ့်ပိုက်ခါရီခါအခုပဲသိစရာမိခါကြလို့ဆိုပါရင်ယောဘရောင်းယောလန်နဲ့ခင်းဒီဆိုစိုက်ကုန်စီတော်ပြိုလက်ဝဲစခန်းကိုအာရခတက်တော်ကဝရောင်းစီနောင်းသိမ့်ပိုက်ရဲ့အချိန်မှာစိုက်ကုန်စီဒုတိယရီမူကြီးကြော်နေဆိုကတာကောင်ဝေးသိမ့်တရားနဲ့ AI အဖွဲ့ကိုရုတ်ထခါရီလန်နဲ့ခင်းဒီကိုလည်းရုံးတဲ့ဖိုင်မှာဖော်ပြထားပါရင်ဟုတ်ပါမြန်မာရှင်ညိုစိုက်ကုတ်စီတိုင်းရဲ့အကရန်ဖဲလော်ရိုက်ဒီဂရောင်းနှိပ်ပိုင်တော်အရိုက်သောပြည်သူတရာကျော်တီဆုံခါရတဲ့တောင်ပေါင်းမြန်မာပြည်တော်ဝန်စိုက်ကုတ်စီအကရန်ဖဲလော်ရိုက်ဒီဂရောင်းနှိပ်ပိုင်တော်အရိုက်သောပြည်သူတရာ45ယောက်တီဆုံခါရလေမြန်မာဂရင်းချန်ရီစံဂရီအဖွဲ့မြန်မာပေးစ်မော်နီတာကမေလာ20ရက်နေ့မှာသတောင်းထောက်ပြန်လေပါတယ်ထောက်ပြန်ချက်မှာတော့ခါမေလာ10ရက်နေ့ကနေမေလာ20ရက်နေ့ထိနှိပ်ပိုင်တော်
စိတ်ကုတ်စီတိုင်ကရိုက်တာပရီသူတို့ကိုဒဲရဲဥဒေပရီကဖန်စီတိုက်ပြဲကျော်မိန်တဲတိုက်ပြဲကျန်နေစိတ်ဂရီမှာညင်ပန်နှိမ့်ဆက်တိုက်ပြဲမှုဒီကအခုပိတ်တီဆုံခရာကျော်ဖိုက်တယ်လို့ဖော်ပြထားပါတယ်ရောက်နှိမ့်ပိုက်တော့အရိုက်တာပရီသူတို့တီဆုံမှုအများစုမှာစကဲတွေက30ခွဲရောင်းနဲ့ထိုက်ဆုံမှာရိုက်တယ်နေပြီကဒူရီယာအများစုက20ခွဲရောင်းနဲ့မကွေတာဒီယာအများစုက23ခွဲရောင်းနဲ့ရခိုင်ပရီဖိနင်းကိုဖော်ပြထားပါတယ်ယန္တုစိတ်ကုတ်စီလော်ရိုက်ဒီဂရောင်းတနန္တာရီကငရောင်မန္တလေးကခရယောက်ဘကုမခရယောက်ရှမ်းပရီမှာဆေယောက်ကရှမ်းပရီမှာဆင်းနီယောက်ရှမ်းပရီမှာငရောင်မွိုင်ပရီမှာခနေယောက်ကယံပရီမှာလေယောက်နဲ့ကယောပရီကယံနီမှာတယောက်တီစုံမုံဖိုက်ပို့ခါရဲလို့ပိုင်းပါရင်ယန်ဘရောင်းယန်နှိပ်ပတ်တော့မှာစိတ်ကုတ်စီတိုက်ပက်က313ယောက်တီစုံခါရဲဘရောင်းပရိသူကကူရဲတိုက်ပက်ကလည်းနှိပ်စီရှေယောက်ကြာစုံကကော BNA မှိုက်တန်ဒီရာသိရင်ရပါရင်ကလင်းမလို့မှာစိတ်ကုတ်စီကလန်နေဂရီနဲ့ပိုက်လို့မင်းသားစုဝင်၄ယောက်တီဆုံကားပြီးကစစ်တယောက်တန်တိုင်းကားတဲ့တရမောင်းစကိတ်တဲ့ကလေးမလို့တော့ပဲတောင်တော်ကပြည်သူတွေကိုပိုင်မိုက်ထားပြီးကမေလာနဲ့စီဂရနီညစပိလာကစေကုတ်စီဆောင်လန်နဂရီနဲ့ပိုက်ခိုက်ခားတွေအတွက်မင်းသားစုဝင်၄ယောက်တီဆုံကားရပါနာစစ်တယောက်ထိခဲ့တန်တိုင်းကားတွေလို့သိရပါတယ်ကလေးမလို့နဲ့ဟိုင်းသာဒီရာတီအထိုင်ရှာတဲ့စေကုတ်စီတက်ကတောင်တော်ကပြည်သူတွေကိုပိုင်မိုက်ထားပါနာလန်နဂရီနဲ့ပိုက်ခိုက်ခားတွေလို့ဒေသခံတွေကပြောဆိုပါတယ်ရောင်းစိတ်ကုတ်စီတက်ကပိတ်လိုက်တဲ့လန်နဂရီကြီးကြားတော့ပောက်ွက်လို့တောင်သားရကမင်းတော်စုဝန်လေယာဖရိတ်တွေကိုနေပရိုမားလိတ်တဆောင်ပရိုမားလာထီနဲ့မားဆိုင်မာတို့လေယောက်တီဆုံခါရပြီကတန်ရိုင်းကသူစီရီယောင်းပြီရောင်းထင်းမှာနှိမ့်နှိမ့်တော့ရဲစီရီယောင်းလေးပါဝင်ကတော့သိရပါတယ်အမေရိကရဲ့မေလာစစ်တန်းနေကလေးဂလင်မလို့နေစီတူရာမှာစိတ်ကုတ်စီလန်နဂရီကြီးကြားတော့ပောက်ွက်လို့ဒေသခံမျိုးသားနေယောက်တီဆုံခါမနာတယောက်တန်ရိုင်းကသိဆောင်ဖရိုက်ပါတယ်စိတ်မူထန်ဖို့အတွက်ဝုံမရနေရာဒီကဒေသခံရာသတိကိုစိတ်ကုတ်စီအာအသုံးမနာဝါရောက်ဖိုင်းစီကားတဲ့တရမောင်ဘကုတဲ့ဝုံမရနေရာဒီကဒေသခံရာသတိကိုစိတ်မူထန်ဖို့အတွက်ဆိုမနာစိတ်ကုတ်စီတိုက်ကမေလာနဲ့စေကိုရနီမှာလူငယ်တီကိုအာအသုံးမနာဝါရောက်ဖိုင်းစီကားတယ်လို့သိရပါတယ်ဝုံမရနေဖရော့ပြိုစိတ်တီစုညိုကိစားတဲ့ဂျီရာဒီကဒေသခံရာသတိကိုစိတ်ကုတ်စီတိုက်ကစိတ်မူထန်ဖို့အတွက်တိုက်ဖို့အောင်တရာဂျိုကိုအသုံးပြုမနာဝါရောက်ဖိုင်းစီကားကြောင့်ဖိုက်တယ်လို့သိရပါတယ်ရောင်ဖိုင်းစီကံရတဲ့လူဒီမှာစိတ်ဒီစုရာက2ယောက်ညိုကဲရာက4ယောက်ဖရော့ပြိုရာက3ယောက်တို့ဖိုက်ပြီးကနောက်ထပ်ဖိုင်းစီကံရတဲ့လူဒီဟင်းသိင်းကလေးအရေးတွဲကိုတိကျမသိရသင့်လို့ဒေသခံတွေကပြောဆိုပါတယ်။ရောင်ဘရောင်းစိတ်ကုတ်စီဖက်ကပြည်သူစိတ်တောင်းတဲ့ဒုတိယသောခုံမနာတောင်းနိုင်ပြီးဖို့အတွက်ဆရာကောင်းနေစမှာပါတယ်လူငယ်တွေ။အကရုံမျိုးပါလို့တင်းချုံနေကြကြောကလာတော့ဖိုင်းစီစာဖိုက်နေလို့ဒေသခံတွေကပြောဆိုပါတယ်။စိတ်ကုတ်စီကစိတ်မုန်ထမ်းဖို့ဆရာမှာပါလူဒီကိုဝမ်ဖိုက်စာဖိုက်ပြီးဝမ်ဖန်ခရရတဲ့လူငယ်တီကိုဝမ်မလို့ကထွေအောင်ယူမှခေါ်တော့မနာစိတ်မုန်ထမ်းဖို့စရုံးပေါင်းနေပဲတဖက်မှာလေစိတ်မုန်ထမ်းဖို့စရုံးမှာပါတဲ့လူတီကိုထိုက်ဖန်စီနေရလို့လေဒေတာခိုင်းတီပရိုဆူရှယ်ရာသိရပါတယ်တဖက်မှာစိတ်မုန်ထမ်းဖို့စရုံးပါအကရိုမီမပါလို့တင်းချုံနေသူတီကိုဥပဒေရာအရိယူဆော်ရဲလာဖို့လို့စိတ်ကိုစီကခရင်ခရာအကြိုက်ကနေကြောလေသိရင်နာပါတယ်ကောဝါရာကိုထကြအောင်ဂုရုကမာတော့ခါအာဂါဇေတောင်ဒီပောင်းကိုလှိပခဲ့ပါမယ်။ Gravely Vlog ကိုအိုလံပီယာကဆိုက်ခူလာရဲ့တောင်ကိုပရိုဗိုက်ချမရင်း Green နိုင်ငံရဲ့ဘောလုံးကလေးအတန်းတန်း Friday အိုလံပီယာကအတန်းစွာမီလာမိတ်စီကိုရနေကြီးကရောင်းပိုင်ခါရီ Gravely Love ဘိုလိုပွဲမှာဖီယိုရင်တီနာအတန်းကိုတကူကူမီနဲ့အနေယူပနာဆူလာဆိုက်ခူရိုင်းလာတော့တရားပရင်းအိုလံပီယာကအတန်းအတွက်တလုံးသေးတော့အနေကိုကိုပွေးရှင်တရားစီကံမီမှာတိုင်းစမို့ဧကဘီကတုံးယူပြီးခါကြဖက်ပြီးခင်အတန်သမိုက်တဲချောင်းမှာပထမဆုံးဥရောပဆူဖလာကိုဆွဲခုနေခါကြပါဆူဖလာဆွဲခုပြီးခါရီအိုလံပီယာကောနီပြအိုစေလူဝဲမန်တလီပါကကျွန်တော်ပြောစရာစကားမရှိတော့ပရိုချွန်နေပါရယ်အတန်ပရိသတ်တွေကိုပရိုချွန်လုံပြရစာလေးဂုံယူမိပါရယ်အယောင်ကအုံယုံမှုမရာခါစွာကိုကျွန်တော်လုံပြနေခါလို့အုပ်ပွေးခံလာပါပုံလာဖို့ရာဒီအတွက်လည်းကိုဆူပလန်ဆောင်လာပါဖို့လို့သူကပရိုဆိုခါပါရယ်အီလီစီရဲ့ကလည်းဖီယိုနာဒီနာတောင်းကားတော့ခါGravely Vlog ကိုနှိုင်းနေဆက်တဲ့တယောက်နေခါကလေးဒုတိယနေရာနဲ့ကြီးနေခါပါရင်ဟုတ်ပါတယ်မကျွန်ညို celebrity ပရန်သက်ကစားသမဟုတ်ဆိုနေရာကိုရှက်စီမြို့သမီးတောင်းကနေရာရှောက်တာထူခိုင်းလိုက်တယ်တရမောင်အင်္ဂလန်မြို့သမီးစူပါလီဂလာရှက်စီမြို့သမီးတောင်းဆိုပရန်သက်ကစားသမဟုတ်ဆိုနေရာဘော့စ်ပါတာကိုအတောင်းနေရာရှောက်တာထူခိုင်းလိုက်တယ်လို့မေလာနစီကိုရနေကထောက်ပရန်ကင်းခါပါရင်ရှက်စီမြို့သမီးတောင်းဆိုဘရီကရီရဘေကထွက်ခွာလာတဲ့နေရာအမ်မာဟီယက်စနေရာမှာဆိုနေရာဘော့စ်ပါတာကိုလေးနိုင်စာချုပ်နဲ့အစောတော့ခိုင်းလိုက်တော့ဖိုက်တယ်လို့သိရပါတယ်။အင်္ဂလန်ဂလိုင်းတောင်းကိုနေဘရာခွန်ရာဇင်နဲ့ပတ်သက်လို့ဆိုနီယာကရှက်စီမြို့သမီးတောင်းကိုနေဘရာဖရိတ်တာဝန်ယူခွန်ရာလို့ကျေးဇူးတောင်းပါတယ်။စင်နနေတိုက်တဲ့ဆူပလာဆွိုက်ခုပီးခါရီနေဘရာအမ်မာဟီယက်စ်ဘယ်မျိုးအလောက်ဆဲလောက်လောက်ပါဖို့စင်ခုံမုံတိုက်ဒီကိုစားတောင်းလိုက်ပါမယ်လို့သူမကပရိုဆိုခါပါတယ်။ဘရန်သက်လယ်ရီဆောင်အတွက်တရာငော့စစ်ခရော့ဝေးကစားပီးခါရီအသက်လစ်စီသူနဲ့ရေဆိုနီယာဘော့စ်ပါတာဇော2020ခုနှစ်မှာအိုလံပစ်လေယံတောင်းသို့နေဘရာဘဝနဲ့စားတောင်းဝါရောင်းခါပီးခေ
သူမိုက်ပထမဆုံးရာဒီမှာပရီတော်လီဘလာနဲ့အမျိုးသမီးရှမ်မြန်လေးဆူဘလာတို့ကိုဆိုက်ခုပြီးနေခါတော့သိနေရပါတယ်။နောက်ထပ်အနေနဲ့ဘန်မြူးနဲ့တောင်နီပြားဖိုင်နီပြားကွန်ပဏီကိုခိုင်းရတဲ့တောင်လေးပရိုဖက်ရှင်မင်းဘန်မြူးနဲ့တောင်ဆိုတာတောင်နယ်လန်ခွဲလာတဲ့နီပြားတော်မဲ့တူချင်းနေရာမှာဘန်လင်နီပြားဗင်ဆန်ကွန်ပဏီကိုအစထုတ်ခိုင်းရလိုက်တယ်လို့ဂလဲတောင်ဘက်ကမေလာမိတ်ဆေကွန်နီမှာတရားဝင်ဒီဗျူကြေညာလိုက်ပါရင်ဘန်ရီယာတောင်းဆိုတာအတောင်ဒီပြတိုက်ကွန်ပဏီနဲ့လာဖို့2020ခနိုင်ခနိုင်တီသုံးလိုက်စာချုပ်ရှုပ်ဆောင်လိုက်တယ်လို့သိရပါတယ်။ဒီကလေးတောင်းအတွက်လုံးလုံးခွန်ရလို့ကျွန်တော်ကိုယုံမိပါတယ်။ဘန်မျိုးနဲ့ကနိုင်ငံတကာဘောလုံးလောကရဲ့အဖွဲ့အစည်းတစ်ခုပါလို့ကွန်ပဏီကဆိုပါတယ်။နီးပြောက်ကွန်ပဏီကိုခေါ်ယူဖို့တော့ဘန်မျိုးနဲ့အတောင်ဖက်ကဘန်လီအတောင်းကိုယူခြင်းွေပေါ်တစီတဲသမားနှိုက်တန်းဝန်းကျင်ပြီးဆိုခါပါတယ်။အသက်30ချိန်နဲ့ရီကွန်ပဏီဆိုကွန်ခွာ2020ခုနှစ်မှာဂဇက်သမားဘောကနေနာယူနာ2020ခုနှစ်မှာစန်တာလိုက်အတောင်းကနေဘန်လီအတောင်းတော့ငောင်းလိုက်စာချုပ်နေရာဟိလာပြီးကေ2020နဲ့2023ရာသီမှာအတောင်းနဲ့အတူရှမ်ပီရှိတ်ဖလော့ကိုဆွဲခွင့်နေခါပါရင်ဟုတ်ပါတယ်ဒီညစပယ်တဲ့တော်နီကိုကျွန်တော်ထွက်ဆောင်တဲ့အတူမရှောင်းညိုတို့ကပရိုပရာပီကဆိုဖိုက်ပါတယ်ကျွန်တော်တို့အာရီကန် Princess Media ကနေထောက်လောင်းပြီးနေတဲ့သတင်းစရီးကို Facebook Page, Website, YouTube, Telegram Channel နဲ့ Google Podcast ဆိုတော့မှဝါရောင်းနောက်ထောင်းနေပြီးကေ Android Phone တွေတွေ American Princess Media Application ကို Google Play Store မှာဒေါ်လာလောမနာနောက်ထောင်းနေပါတယ်။အာရခပေသူပေသားမိဖပေသူပေါ်တော့ကျဲမော်ရောင်းလေးစိတ်ပွားရင်ပြီးကေလက်ဤဂုံးတင်ရရခဲကေချက်ဒီကနေအယောင်ဆုံးလွှဲမြောင်းနေပါစီလို့အကျွန်တော် American Princess Media ညီကိုမွန်နွားတို့ကစူတောင်းမိုက်တာပို့သားလိုက်ပါရယ်။နောက်ထောင်းအပိခါလို့လဲကျေးဇူးအထူးတောင်းပါရယ်။